ကိုလေးကတောင်းတယ်တခုဆိုချက်ချင်းပြောတယ်ဟိုလူကလေလိုက်ချလိုက်ပါတယ်လို့ပြောတာတော့ငါအဖတ်တော်ဝင်မလို့နည်းနည်းပါဟိုကောင်ရက်လိုက်ပြီးနောက်တစ်ကိုရန်တင်ပေးလိုက်တာမဟုတ်ဘူးတို့ရုပ်ကလေးဆိုးတယ်နော်ဒီဖုန်းကိုလေဒီဖုန်းစင်ကက်ပြောင်းထည့်ရမယ်ဒီစင်ကက်ကပြန်လျှောက်အောင်ပါလို့နော်ညို့တည့်ရသွားတယ်ပါနော်တနင်္လာနေ့တိုင်းဟိုပါပါလဲမန်နာရဲ့ဖုန်းမန်နာပြောတဲ့နံပါတ်ပါလဲဘုရားကမှာနံပါတ်လည်းမသားသားလို့ပြပြလေ MPD နံပါတ်လည်းသွားလျှောက်ပါလားအမော service ပိုင်းရင်းညံ့လို့လေแกไลน์เลยอ่ะมากาวตะกาวกาวตะกาวเนี่ยตัดลาไปရှင်กุญีพี่တော့แชร์พี่တော့จิไปซะပါရှင်คัสโตมาร์เนี่ยแหละมันน่ะซื้อย่องน่ะใส่ซ้ําตาနေတယ်มันน่ะก็เลยซื้อย่องไปနေတယ်ဒါပေမဲ့ป่วยဖြတ်တယ်မို့လို့ป่วยဖြတ်တယ်Wi-Fi တော့စိတ်တည်နေရပါတယ်အခုတော့ Airtel ဖုန်းဆက်ထားတယ် Airtel ကနောက်တစ်နိုင်နေလာတက်ပြီးမင်းတဲ့အခု 5GB ရမရလို့มันน่ะ data နဲ့လွင့်มาတယ် Airtel ကအခုနောက်တစ်နိုင်နေလာတက်ပြီပြန်တက်ပြီပြန်တက်ပြီညီမလေးဒါတော့မနေတက်ရတာသိလားအဲ့ဒါတော့လေအခုဒါ data နဲ့တက်တာကြနေဦးမှာပဲပြောလိုက်ရက်လိုက်ပြောလိုက်ရက်လိုက်ဖြစ်နေမှာသိလားเนาะစိတ်ဝင်စားတဲ့သူတွေကမနေ့နောက်ကိုကြည့်ရင်းနဲ့ဝယ်ရင်းနဲ့ share ပေးပါ Jesus တင်ပါလေရှင်ဟုတ်နဲ့တတောင်းနေရောင်းပေးရဗနဲ့ကျန်နေလေပေးဟွန်းဟိုလေးပေးကဲ share ပေးပါအောင်ရှင်ဒီနေ့ကတော့တကယ်ကိုအမှတ်တရနေပါပဲ internet မကောင်းတဲ့အမှတ်တရနေနောက်တနားရီကိုကောင်းအောင်မထင်တယ်ဦး Atom ကိုAtom ကျိုးမဲ့ Wi-Fi ကိုဖုန်းဆက်ပြီးတော့မှားလိုက်တော့သူတို့ကအခု service ပိုင်းဟောသူတို့ဒီဘောနော် marketing ကနေလာတက်မယ်တဲ့နောက်တနားရီပဲစောင့်မိတယ်ဆိုတော့၄နာရီလို့သူတို့လာတက်မယ်အဲ့တော့ဒါလေးတစ်ခုရှိရင်ဒီ 5GB ပြက်လဲဟိုမလာရင်ဒါလေး၃ပေါ့ဒါပြက်ရင် 5GB ၃အဲ့လိုတော့ရမယ်ဘယ်လိုလုပ်ကြမလဲနော်ဘယ်လိုလုပ်ကြမလဲနော်အမလေးရဲ့လိုပါပဲရှင်ကဲကိုမရီအင်းအားတိုင်းနဲ့အားပေးကြပါအောင်နော်ကျမလည်းရောင်းပေးလိုက်ပါမယ်ဒါလေးကတော့ခုနရောင်းပေးလိုက်တာမရလိုက်တဲ့သူတွေရှူပေးမန္တနာကို viewer လေးနည်းနည်းစာ1000ယူလို့မှန်ပြီ။ဒါကတော့တကယ်စေတနာပြည့်နဲ့ပေးလိုက်တာပါ။ကျမဝယ်ရင်15ဝယ်ရပါမှာ။အခုအမြင့်လိုင်းနေရောင်းပေးမယ်။အနောက်ကအမြင့်လိုင်းကအလေတန်းကဟာခုနအများကြီးရောင်းပေးသွားတယ်။အရင်တန်တယ်ဆိုဝယ်ကြတယ်။ဟိုမတ်တာဝတ်ထားတယ်။နတ်တပြူတိုင်နတ်တပြူလေးတစ်စီးတော့ပေးပါလား။အဲ့ဒါကမနေ့ကကိုရာမရှိတာဒါကုန်မလား။ကိုရင်တို့ပြောတာဒါကုန်ပဲလို့ပြောတာ။ဟုတ်တယ်နော်။ဒါလေးလည်းရောင်းပေးမယ်မမတို့ဒါအမြင့်လိုင်းလေးပေါ့နော်။ဒါအမြင့်လိုင်းဂလက်စိတ်ဂလက်အမျိုးစားလဲပါတယ်ဒီဒီဟာလေးလဲပါတယ်เนาะဒါမျိုးဒါနတ်သက်ဖြူလို့ခေါ်တယ်ဗောနော်နတ်သက်ဖြူအားလေးလဲပါအားလဲရောင်းမယ်เนาะနည်းနည်းလေးစောင့်မိပါမနာဒါလေးရောင်းမယ်ဒါလေးဖြီးထားလိုက်မယ်ဒါလေးဒါလေးတစ်ချက်လောက်ရောင်းပေးမယ်သူကဒီလိုမျိုးလေးဗောနော်မိတဲ့သူတွေရှိလို့လေအမြင့်လိုင်းကလေမနနာကလက်ထဲရှိတာတွေကိုစချိုးဆုံးနဲ့ရောင်းပေးတာเนาะဒီမှာဒီလိုမျိုးလေးဒီမှာဒါလေးအရန်လာတယ်ဒါလေးအဖြူကံပေါ်မှာတော့ဒီလိုအစင်လေးတွေနေเนาะအရန်လာအမီရာမတိမွန်ခေါ်လိုက်မတိမွန်ဓာတ်ကြီးကြိုက်တယ်နော်မမခင်တန်းဝင်းရေဟိုင်းပါရှင်ဓာမျိုးလေးတွေအရန်လာပါတယ်ဓာလေးတွေလိုချင်တဲ့မတွေကရှူပေးပါဓာလေးအရင်ရောင်းပေးမယ်နော်ခဏလေးဓာလေးနည်းနည်းလက်ဆောက်သေးနဲ့ပေးလိုက်အောင်မယ်ဓာလေးက1000ယူလို့မှန်ပြီနော်1000ယူ3ရောင်ရမယ်ခုနကဓာလေးကဒါအိတ်ကြီးလိုက်နော်ဓာလေးက1000လိုင်းမကောင်းရင်မစင်းသွားပါနဲ့နော်မနေ့ကလည်းမစင်းဘူးအကျိုးစားပြီးတနာကြီးလောက်ဒီ data နဲ့လွှတ်လိုက်မယ်သူတို့ Atom ကပစ္စည်းလေးလာပေးတဲ့ခါလာတက်ပေးတဲ့ခါဆိုင်အဲ့ Atom နဲ့ပြောင်းလာနေနော်ဒီမှာဒါလေးဒါလေးတွေက1000ယူလို့မှန်ပြီနော်ဒါက3000ရောင်းရမယ်ပန်းရမယ်ရှင်းပါလေကျေးဇူးတင်ပါတယ်မနာဒီနေ့ internet ဒုက္ခရောက်နေပြီလို့ရှိရင်ဒီမှာအပြာလေးရမယ်နော်ဒီမှာဒါလေး3000ရောင်းရမယ်လိုချင်တဲ့မတွေကယူပေးဟုတ်ပါဟုတ်တယ်နော်3000 2 meter 3000ရောင်းရမယ်လိုချင်တဲ့မတွေကယူဒါအာပြက်လာပြီချင်မှာဟုတ်တယ်ဒီမှာလေးရေ data နဲ့ပဲပြက်တာ data တော့အကြာကြီးနေလိုက်ရတယ်မနာဒီကတော်တော်ကြီးကိုဆရာတပည့်လှုပ်လိုက်ရဟို 5GB ဆက်ကြီးရတော့အဲ့ဒါ business တက်ထားတာသိလား business တက်ထားတာအဲ့ဒါဆုတ်ပြတ်တက်နေရမှာမကောင်းနဲ့အဓိကတုံးလို့ကောင်းနေတဲ့ချိန်ကကောင်းပါလေအဓိကသူတို့ service ပိုင်းညာကိုက business တက်ထားတာစီးပွားရေးလုပ်တဲ့သူချက်ချင်းလာမပြင်းမေးသေးလားမိုက်အဲ့တော့ဘန်နနာအမြင့်လိုင်းလေးနည်းနည်းသွားမယ်ကိုမတွေစိတ်ဝင်စားတဲ့သူတွေယူပေးဒါလေးတွေက3 meter degree ကို3 meter အရင်ရောင်းတာဘယ်လောက်လဲ43 43500နဲ့ယူနော်အခုက45500ဝယ်ရမယ်တဲ့43500နဲ့ပဲယူရတာဒါလေးရေလိုချင်တဲ့မတွေကယူပေးဒါလေးကတိရမယ်လိုချင်နေစင်တိယူလို့မှန်ပြီနော်ဓာမိုဈေးပဲခြိသားမမလက်ရေးပါတိတ်လေဒါလက်ရေးပါနေမင်းညို့ခြိသားလက်ရေးပါတိတ်3 meter မဟုတ်မှာဟိုင်းတာကျွန်မတို့ရုပ်ချီလာတန်စားလားမသိနော်မိတ်ဒီအင်ဒိုနီးရှားဆိုလို့မိတ်ဒီအင်ဒိုနီးရှားဆိုလို့
ကုန်းမဒီကုန်းမဒီကတနေ့လာနေကြလို့ရှိရင်ကြာပါပြီဆိုဒီနေ့ဟောတာကြာတာဒီနေ့စာပြီးပါတိတ်တွေတပါတိတ်တွေအကုန်လုံး40ရာခိုင်နှုန်းတက်မယ်ဆိုသူကကြိုကျင်ညာထားတယ်ကျမတို့ဝယ်ဖို့တော့ပလက်လံမှာမွေရဲဦးအဲ့ဒါကြောင့်အလည်းတည်းရှိတာလေးရောင်းမိမယ်ဒါလေးက13မီတာတစုံကို435နဲ့ယူပါတိုက်ရနော်435နဲ့ယူပါရှင်စိုက်တဲ့သူက13မီတာခြီသားဤဖတ်ဥအပ်နေရမယ်နော်မတို့ယူအရန်ကောင်းတယ်နော်စိတ်ဝင်စားတဲ့သူတွေကယူပြီးယူပါလေးတော့စောက်မယ်တခြားမမဆန်းဆန်းဦးလို့အာဗာလဲယွမေတို့နော်ယွမေပြည့်ပြည့်လိုက်ဟိုကပြပြီမယ်နော်ဟိုခြီဟိုနတ်သက်ဖြူပါယူထုတ်ပေးထားလိုက်အဲ့ဟိုအဖုလိုဟာမျိုးလေနော်အဲ့တော့ဒီမှာဒါလေးအဲ့ဒါလေးကအနီလေးပေါ့နော်အနီရမယ်နီညိုအနီလေးပြီးရင်ဒီမှာဒါလေးနားလေးရကြတော့ရှားလေးရမယ်အတတော်ဝချီမညိုညိုတတော်ဝချီ73နဲ့ရောင်းတဲ့ဥစားလေးမန္တရာဒီနေ့အဲ့ဒါအခုနလိုက်မှာ100နဲ့ discount ပေးလိုက်တာဒါဟို live ဆက်စားခြင်းကိုလေ3ရောင်းရမယ်နော်မ3ရောင်း90ရမယ်အဲ့ဒါပဲကျန်တော့100နဲ့ယူသွားလိုက်တာဒါမှလက်ကန်လေးတန်းရောင်းပေးလိုက်တာနော်ဒါဟိုရောင်းပေးလိုက်တာနော်ကလေးလိုစနေမာတွေကယူပြီး43000နဲ့900ပါ13မီတာပါရှင်။နော်13မီတာဖြစ်တယ်။လုံးဖြစ်နေအဲ့ဒါသူတည်းပေါ်နေလေးလိုက်ရတယ်။အနက်ဒေါနာစိန်လေးရမယ်။အနက်လို့ပြောခိုင်းရမလား။အနားရောင်ပဲပြောခိုင်းရင်ဒါလေးကအနက်လေးရမယ်။ဒေါနာစိန်လို့လို့အနက်လို့လို့။ဒေါနာအနက်လေးရမယ်။ဒေါနာစိန်နဲ့အနားအနက်လေးနဲ့နော်။13မီတာကိုဒါလေးက43900နဲ့ပဲယူပါရှင်။ဒီမှာဒါလေးကလိမ္မော်လေးရမယ်လို့ကျင်နေဆိုရင်လိမ္မော်ယူလို့မှန်နေလိမ္မော်လေးရမယ်တဏှာရတာနည်းနည်းဒုက္ခခံလိုက်တော့မယ်ဒီတိုင်းလဲကိုကဟိုနားမနေစင်တော့လေအဲ့ဒါကနားဒီမှာဒါလေး435နဲ့ပဲယူပါရှင်လိမ္မော်လေးရမယ်လိမ္မော်လေးရမယ်ဒီမှာဒါလေးကတမင်မွေးလေးရမယ်နော်ဒါလေးကတမင်မွေးလေးမမခင်မြလားမိုက်တမင်မွေးလေးရမယ်အမြင့်လိုင်းနေယူထားဒါရင်နောက်ဆုံး9000ဖြစ်သွားမယ်ဟာလေအလိုချင်တဲ့မတွေကယူပြီးပါ13မီတာတစုံကို43000နဲ့900နဲ့ယူပါရှင်။နော်ဒါကတော့နတ်သက်ဖြူနော်။တမင်မွေးလေးရနတ်သက်ဖြူဆိုလိုအင်ဒိုနီးရှားဓာတ်ပါတိတ်တွေပါနော်။နတ်သက်ဖြူဆိုလိုအင်ဒိုနီးရှားဓာတ်ပါတိတ်တွေပါစိတ်ဝင်စားတဲ့သူတွေကယူပြီးနော်။အဲ့ဒါလေးက13မီတာ900တဲ့တစည်းပြပေးလိုက်တာနော်။ဟိုကပေးပါလား။ဟိုကလည်းကလပ်ဒါကဂလက်ပါနောက်ကဒုတိယတန်းကလုံးကြီးပြရမှာခင်တန်းတွေဒုတိယတန်းဟာတွေပြပြီမယ်အားလေးက4000နဲ့ယူပါရှင်1710မမတာနောက်ကဒုတိယတန်းက13မီတာနော်ပြပြီမယ်အားလေးတွေက4000မှာသူက110ပဲလာတယ်မမလုံးကြီးကွင်းရပစ္စည်းပြက်နေတယ်ဒါကကိုမှရှိတဲ့ပစ္စည်းပေါ့နော်လိုချင်တဲ့ဆိုရင်ယူပေးဒါ113မီတာ4000မှာနက်ပြလေးရမယ်နော်ဒီမှာဒါလေးနက်ပြလေးရပါမယ်ရှင်လိုချင်တဲ့ဆိုရင်နက်ပြယူလို့မှန်ပြီပြီးဒီမှာဒါလေးကရှားလေးရမယ်ချောကလက်လေးပါနော်ချောကလက်လေးချောကလက်ရောင်လေးရမယ်ဟိုင်းတော့ဟိုင်းရတယ်မဲ့နာမရတယ်မအုံမမဲ့မတက်ဘူးနော်မမမဖြစ်လို့လည်းမသိဘူးဟိုင်းလေးရတယ်ဒါမဲ့မတက်ဘူးသလားဒီမှာဒါလေးဒါလေးကစတော့အာဒါလေးကချောကလက်ချောကလက်လေးရမယ်မမအုံမမဲ့ကြည့်ပါလားကျွန်မဒီဖုန်းမှာမတွေ့ဘူးမယ်ဘယ်ဖုန်းမှာတွေ့မလဲတစ်ချက်ကြည့်ရမယ်ဒါလေးကလိမ္မော်အုပ်ချိုးလေးရမယ်13မီတာကိုဈေးနှုန်းလေးက4000လေးပါတိန်တော့4000မှာပြီးလို့ရှိရင်ပန်းခင်းရမ်းလေးရမယ်နော်ဝမ်းဆက်တစ်စုံလုံးကိုမှ4000ဝမ်းဆက်တစ်စုံလုံးကိုမှ4000မှာလူစင်းနှမတွေကယူပေးပါ3မီတာဝမ်းဆက်တစ်စုံလုံးကို4000လှလိုက်တာပန်းခင်းရမ်းလေးရမယ်ပြီးလို့ရှိရင်ဒီမှာဒါလေးကဒေါနာစင်မကင်တန်တွေဟိုင်းပါရှင်မမတို့မန်းနေမခွန်ရင်မနာပြန်ကြောပြီးနော်ခေါ်တာမှမတွေ့တာနော်မတင်းတင်းဟိုင်းပါရှင်မမကြီးဟိုင်းပါမမတို့ရုပ်ကြည်လားအတန်ကြားလားမသိနော်လိုင်းရတော့နည်းနည်းမကောင်းပါဘူးရှင်မမကင်တန်ဝင်ဟိုက်ပါရှင်ဒါလေးကဒေါနာစိန်လေးရမယ်နော်လိုချင်တယ်ဆိုရင်ပြောပြီးဈေးနှုန်းလေးက4000 13မီတာ4000ပါရှင်13မီတာ4000ပါနော်လိုချင်တဲ့မတွေကခရစ်နာတဲ့3မီတာဘယ်ဈေးလဲခရစ်နာတိတ်တောင်ရှိအောင်နေတယ်နော်ခရစ်နာကတော့အာဟိုကနေပဲယူ4600နဲ့900နဲ့ပဲယူဒီမှာလေးအခုကဘယ်ဈေးဖြစ်နေမင်းနေတော့မေးကြည့်ပြန်ကုမ္ပဏီ4600နဲ့900နဲ့ပဲယူခရစ်နာနည်းတယ်ဘလောက်မှမရှိဘလောက်ရှိလဲအရေးအတွက်အ ਨੇ ဆုံးပါတီထဲမှာပါမယ်နော်မနက်မှာတိတ်တာမရှိအပေါ်တန်းကဘလောက်လဲအပေါ်တန်းက28ပဲယူပါရှင်မမတော်ကျူကျူအရင်ဈေးနော်အပေါ်တန်းကအရင်ဈေးနဲ့ပဲယူ28ပါအပေါ်တန်းကတော့ဟိုဟာလဲကတ်စတမာပြောလို့တည်တာအပြင်မှာ3000ခွဲဖြစ်နေပြီအော်ကုမ္ပဏီမှာ3000ခွဲဖြစ်နေပြီမာကြီးဈေးတက်သွားလားမတက်ဘူးဆိုတော့ကို15တဲ့အားပေးပါရင်အဲ့ဒါကြောင့်ကိုကဈေးတည်ပါကို28ပဲသူရောင်းပေးလိုက်တော့လေအပေါ်တန်းကလည်းမနာဈေးမတက်ထားပါဘူးဒါလေးကနှက်ပြန်နော်လိုချင်တဲ့မတွေကယူပြီး3မီတာကို4000နဲ့ပဲယူပါနော်
မလို့လောက်အမှန်တော့မသိတော့ဘူးเนาะတဲတို့ကျော်ဒီမှာဒါကလက်လေးရေးလေးဒီ Oh my god အာ Oh my god ကအရင်စေးเนาะအာဒီတစ်ပတ်ဈေးတော့မဟုတ်ဘူးအာတူပြီဒါဆိုမှဒါဘယ်လောက်ရောင်းတာလဲတူပြီဒါ3,000 3,500တူပြီဒါ3,000 3,500ငါတို့ဈေးမတက်သေးနော်ငါတို့ company ကဖုန်းဆက်တာအဲ့ဒါတွေ 25% တက်လို့ပြောတာเนาะအဲ့တော့ 25% တန်ဘယ်လောက်ဖြစ်သွားလဲ3,000 3,500 အပေါင်း 25% 2 meter တကယ်တမ်းဆိုရင် 38 divide ရောက်ရတော့မသိလားအဲ့မနာမရောင်းမနာအရင်ဈေးပဲသိလား2 meter လည်းလိုချင်ယူဈေးမပြောင်း3 meter လည်းဈေးမပြောင်းယူတဲလို့မခံရပါဘူးဘာပဲရပါလားဟမ်ဒါမှငါပြောင်းမှမရတော့ဘူးလို့လုံးမပြောင်းတော့ပြောင်းတော့နှစ်ခုလုံးဖွင့်ထားတယ်မနာအော်လေ VPN ဒုက္ခမပင်အောင်လုပ်ထားတယ်နော်အဲ့လိုမျိုးလေးကြော်ဒီမှာဒါလေးဂလက်ဂလက်ဆိုပြီးစားတဲ့တွင်တာကဂလက်ဆိုပြီးတော့ Java ကနေပြီးဂလက်တော့ဂလက်လို့တောင်းတယ်ဒီဟာကတော့သူကဂလက်လို့မရေးဘူးဒီလိုမျိုးနော်သူကဟိုဆိုလိုအင်ဒိုနီးရှားဆိုရေးတယ်လူစနေမတွေကယူ53ငါးကနေပဲယူအဲဘော55နဲ့ရောင်းတဲ့ဟာမှာဂလက်ဒီဟာဒီမမတီမုံ55နဲ့ပေးထားမှာကြာ53ငါးကနေပဲယူပါနော်လူစနေမတွေကယူပေးဒါလေးနော်ဒါလေးကနံပါတ်1လေးရမယ်နိုစိမ့်ရောင်းလေးနော်စပြည့်နဲ့နိုစိမ့်လေးရမယ်ဒီမှာဒါလေး white color လေးရမလို့အရန်လာရတာတွေယူရော့မမတီမုံလိုချင်ရှူတလားမမအရန်လာတယ်မတီမုံကလိုင်းမှမရှိဘူးလက်ဆောင်ပေးတယ်လေလက်ဆောင်နေရပေးထပ်ပေးရမလားလက်ဆောင်လိုင်းကောင်းရင်လက်ဆောင်မဲဖောက်ပေးမယ်အခုကလိုင်းမကောင်းလို့ပါရှင်နော်ဒီမှာဒါလေးကိုချင်နှိယူလို့မှန်ပြီအရန်လာမှာ KB ဘာပဲလှလိုက်တာဒီမှာတော့ဒါလေးလိုချင်နေဆိုရင်မအုံမဟိုင်းမမဟိုင်းလာတွေ့ရင်နော် comment မတွေ့ဘူးလို့မနာမမစီပြီးမှပြောတယ်ဆိုတာမမမဲစီပြီးစမစီပြီးမယ်ဒါလေးက1-3မှာအရန်လာပါတယ်မမတို့53ငါးရံနဲ့ပဲယူပါရှင်ကျမအမှန်တော့55ရောင်းရင်ပိုကြိုက်တဲ့ပစ္စည်းနော်ငမတို့ယူစီအစိမ့်လေးရမယ်နံပါတ်3စိမ့်လေးရမယ်ဒါလေးကနံပါတ်4ပါလှလိုက်ကြဒီမှာရောက်နံပါတ4ပါရှင်ဂလက်လိုဟာပြီပဲနော်ဒါဂလက်ပဲကုမ္ပဏီမတူလို့ဒစိမ့်မတူဖြစ်တာနော်အဲ့ဒါပဲကွာဒါတီတီကုမ္ပဏီကမဲ့ရင်မတက်ဘူးလေမမအခုနံပါတ်တွေ့ရပြီနော်မမ33ဟိုင်းပါဒါလေးကနံပါတ်4ပါ white color လေးနဲ့white color လေးတဲ့ငပိလေးနဲ့ဆက်ထားနော်နံပါတ်4ပါရမ်းလာတယ်ယူထားမမတွေရခင်စေးရခင်စေးတွေကျွန်မဒီနေ့ဒါလာဝတ်အောင်မလို့ဒီမှာဒါလေးကနံပါတ်5ပါဘယ်လောက်လာလဲဆိုတာကြည့်မမတို့ဒါလေးကနံပါတ်5လေးဒါမတိမွန်ရှင်မမတို့လက်ထဲတော့မရမတိမွန်အကုန်ယူမှာ तू က45နဲ့နောက်ဆုံးတစ်ခေါက်ဝယ်ထားတာနော်ဘယ်လောက်လဲမမတို့4,300နဲ့500ပဲပေး4,300နဲ့500ပဲပေးကျွန်မအာကျွန်မဖောက်တယ်ကြီးမတိမွန်ဆိုဒီပစ္စည်းတအားကြည့်တော့ two or three orပါလာလာတော့အကုန်ယူတာအခုကျမငားတယ်ပြထားတယ်လူစနေမတွေကယူပြီးဝိုင်းဆက်တစုံလုံးဘယ်နဲ့အင်ကြီးလေးအမှရှင်ပေးပါလားတမီလေးအဲ့မှာဂလက်အဝါလေးမဒီဒီဟာလေးဆိုလိုပါတိတ်လေးအောက်ဆုံးလေးပါလားမင်းအောက်ဆုံးမြောင်ဝိုင်းဆက်လေးတွေ့လားဒါဘယ်နဲ့လားဒီလိုရောင်လေးချုပ်ဝစ်ထားတာအရန်လာဒါလေးလိုချင်တဲ့ဆိုရင်ငားယူလို့မှန်ပြီအရန်လာဝိုင်းဆက်3မီတာလက်ရေးပါတိတ်လူစနေမတွေကယူ4,300အမှန်45နဲ့ရောင်းအောင်မှတိတ်လေးခရစ်စမတ်ပါခရစ်စမတ်က9တဲ့ပဲရှိတော့တယ်လို့ကြည့်ယူလိုက်6,000နဲ့ယူဟုတ်ဘူးတမီးလေးစိမ့်ဝါလေးစိမ့်အစိမ့်နဲ့အဝါလေးဒီရမဟုတ်သေးဘူးဒီလိုမျိုးစားတမီးရေဒီလိုမျိုးစားဒီလိုမျိုးစားအဝါနဲ့အစိမ့်နဲ့ဒီနားလေးမှာအဝါလေးလေရှုပ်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 နေလေအဲဒါဒီမှာကျမချုပ်ဝစ်တော့မတော့ရမ်းလို့ကျင်စားဒီမှာလေးဒါမျိုးလေးကျမချုပ်ဝစ်တာဒီမှာလေးမလေးဝစ်လို့ရမ်းကောင်းဒါလေးကျမချုပ်ဝတ်တာဒီမှာလေးဒီမှာလေးကျမချုပ်ဝတ်ထားတာအာဒီမှာဒါလေးအာကျမဝတ်တဲ့ဥစ္စာလေးကျမဒီနေ့အဲ့ဒါလေးဝတ်အောင်မလို့ပဲအာဒီမှာဒါမျိုးလေးရေနော်အာဒါလေးလိုချင်တဲ့မတွေကယူပြီး4,300နဲ့500ပါရှင်လိုချင်တဲ့အဲ့ဒါလေးဝတ်လိုက်ကောင်းမနေဘူး4,300နဲ့500ဒါလေးကလိုချင်ငားယူလို့မှန်ပြီးငားလေးရမယ်ဒါလေးက4ရမယ်ဒီမှာနော်အရန်လာပါတယ်ဒီမျိုးစားပါ500ရမယ်400အဲ့တော့အဲ့ဒါလေး48လာမသိနော်အဲ့ဒါကျမချုပ်ဝတ်တဲ့ချိန်တော့ဒါလေးက4,800နော်မမတို့ဒီမှာဒါလေးဒီမှာဇာလေးကအစိမ့်လေးရမယ်နံပါတ်3ရမယ်နော်ဒါလေးလို့ကျင်3လေးရမယ်လူကျင်တဲ့မတွေကယူ HD Harmony Party လို့လည်းခေါ်တယ်ဒါလေးက2ရမယ်နော်ဒါလေး2ရမယ်အခုပြပေးလိုက်မယ်တဲလေးယူရော့တပိခရစ်စမတ်9တဲ့ရှိလာပေးလိုက်နော်ဒီမှာဒါလေးက1ရမယ်လူကျင်တဲ့မတွေကယူတထားချိတ်လိုက်ရော့အောက်ကဓာတ်ပုံဖယ်ပြီးဒါချိတ်လိုက်အိမ်ငားတဲ့ချိတ်လိုက်မမနော်ညီမလေးနော်လာလာကြီးဟိုင်းပါရှင်နော်ခရစ်စမတ်ကယူထားသေးလားဟာပါပါလေဒါကူသူတို့ဟိုမှာဓာကြီးအစင်ရှင်းလိုက်တော့ဒီနေ့ဓာမို့ရောင်းမယ်ဆိုဓာကြီးစင်ရှင်းလို့ထွက်လာတာလိုချင်တဲ့သူတွေကယူဈေးနှုန်းလေးကဒီမှာဒီမှာလေးတိလာမနက်နာဟိုဒီ Facebook ကနေစုနှစ်နာဝင်ကနေပြီးတော့
ဟိုရိုးရိုး Facebook ကနေ search တွားလုပ်ပြီးတော့ရှေ့ကျဲစင်ရှာလိုက်ရှာပြီးတော့ရှေ့ကျဲစင်ရဲ့ Worcester ရဲ့ public နှစ်ခုရှင်းပြီးတော့အမှချမ်းသာဆိုရင်ဘယ်လိုတခုရှင်းအဲ့သုံးခုကိုရှင်းရအောင်ဟလာထိတ်ဆုံးရမချမ်းနေဟာအထည်လေးမြောက်သေးဘူးလေမမဟွာလေး complain လေးတက်ပေးထားတယ်သူတို့ကပြောတာဟာလေဟွာလေစီမရလို့ဆိုတာမီးကားတွေဟာထွက်ကားခက်ခဲနေတယ်လို့ပြောတယ်ဘာတစိမ့်လဲညီမလေးအဲ့ဒါ HD Harmony လေအာအင်ဒိုနီးရှားလေရင်ညီမလေးအေး48တင်နဲ့ပောက်ခဲ့တဲ့ပစ္စည်းမိနစ်ကဆိုအရန်ဈေးတက်တဲ့အချိန်မှာ48ထိရောင်းခဲ့တဲ့ပစ္စည်းလေးဒါကမန္တနာမှာရှိရဲ့လက်ကျန်လေးဟိုအလောက်ပဲရှိမယ်20လောက်ပဲရမယ်အဲ့ဒါမန္တနာကို43အမှန်တော့ရှေ့တစ်ဘက်ကတော့45နဲ့ရောင်းကမန္တနာ43ကနေရောင်းပေးလိုက်တာတို့ချင်ယူသားသလားမန္တနာအရန်နေနေလို့ရောင်းပေးလိုက်တာဒီမှာဒါကတော့ဟိုတက်ဆိုင်ညီမလေးယူသားမနီနီအေးလဲလိုချင်နေရတာဒါလေးလိုချင်နေဆိုယူပေး6000နဲ့ပဲယူပါဒါလေးဖြတ်ပြလိုက်6000နဲ့ပဲယူပါရှင်ဒါလေးကနံပါတ်1လေးရမယ်ရော့နော်ဒါကတော့ Christmas ပါ။ဟိုကတော့ HD Harmony Solo Indonesia လက်ရည်နော် Solo Indonesia လက်ရည်လေးပါနော်။ဒါကတော့ HD Harmony Solo Indonesia လက်ရည်လေးရလာ။သုံးခုလောက်ရမှာ။အတော်ပဲလောက်စနော်။အားလို့ချင်းယူပြီးခုနကလေးလည်းပြန်ပြမယ်။ဒါလေးက Christmas ပါ။တစ်ပါ6000နဲ့ပဲယူ။နော်။တစ်ပါလို့ချင်းနေဆိုရင်တစ်ယူလို့မှန်ပြီ။ဒါလေးကနှစ်ပါလို့ချင်းနေဆိုရင်နှစ်ယူလို့မှန်ပြီ။တိုင်းမှာ38ဟိုကလေဟိုကလေပြန်ရောင်းလို့ရဒါရယ်ဆိုလေအခုက9000ကျော်သွားပြီဆိုတော့မမလို့10000နဲ့ရောင်းလို့ရရနော်ဒါလေးဖြန့်ပြလိုက်တာဒါလေးကနံပါတ်1လေးရမယ်လိုချင်နေဆိုလားတက်ပြီလားလားအဟုတ်ပါဘူးဒါလေးကကားလာမရဘူးလားမဟုတ်ကားလာမရဘူးလားဘာပြောလဲယူတစ်ဘရောက်ဟာမမကတစ်ယူမယ်အာဘရောက်ဝါမုံနော်တဲလေးလိန်မော်ပဲသွားတယ်လိန်မော်လေးတော့ကလေးလေးနော်နော်မချမ်းလေးညီမလေးအခုနကလေ HD Harmony လေးနော်ညီမလေး HD Harmony Solo Indonesia TT Company ကထွက်တဲ့ဥစ္စာအနောက်ကလေအကာလာလေးနဲ့နော်အခုပြတာလေအကုန်3မီတာလေးမန္တနာ3မီတာစီရီမြောက်တယ်မမနော်လလိုက်ညီမလေးစီပင်ရလို့စီစီပြဒနာဖြစ်နေနော်ပန်းခရမ်းလေးကနှစ်ပါရော့ဒါလေးက3ဒါအရန်လာတယ်ရှူဒါလေးက3ပါရော့ဒါလေးက3ရမယ်တစ်ပေးလိုက်ပြီညီမလေးရော့3ရမယ်ယူရော့3ယူ6000နဲ့ပေးလိုက်တယ်နော်လိုချင်တဲ့မတွေကယူပြီး3ရမယ်နော်3ရပါမယ်ရှင်နော်3ယူလို့မှတ်ပြီ3ရမယ်ဒါလေးက4ဒါလေးက4ရမယ်လို့ကျင်နေဆိုရင်4ယူလို့မှတ်လှလိုက်ရက်နက်ပြလေး dark blue လေးဒါလေးက4ရမယ်သုံးလေးလားနော်မနာကြိုက်ဒါလေးက4ရမယ်လို့ကျင်နေတစ်လိမ်မော်ပေးလိုက်ပြီသက်ဆိုင်ဟိုမမကသက်ဆိုင်နှစ်ကပန်းခင်းရန်လေးပစ္စည်းလာမြပစ္စည်းလာရတယ်မဟုတ်ရန်ကုန်မြို့ရင်းရန်ကုန်မြို့ရင်းညီမလေးရန်ကုန်မြို့ရင်းဖြစ်နေလားရန်ကုန်မြို့ရင်းဒါ3တော့ဒါကျော3ကမမမိမိဦးက3ရတယ်။နောက်သက်ဆိုင်3မရလိုက်ဘူး။4ရမယ် dark blue လေး4တမူးပါတယ်ညီမလေးခွာညို4ရမယ်လို့ချင်းမနက်ကတမူးလေးလေးမနက်ကလည်းထမရှိတဲ့ဟိုပါလဲ Cinderella တို့ဘာလို့ဘန်းနာရောင်းပေးလဲ4သက်ဆိုင်က4ရမယ်။ကျော cherry ရောင်လေးက5 cherry ရောင်လေးက5ရမယ်။ cherry ရောင်လေးက5ရောင်5လေးရမယ် cherry ရောင်လဲလာတယ်ရှူ cherry ရောင်လေးက5ရမယ်။မမလာတာ11နာရီကြိုက်တယ်မမ11နာရီဒီနေ့ကျမထပ်ပြပေးမယ်ယူเนาะအဲဒီမှာဒါလေးက11နာရီရလေလောကဈေးတက်တာမှရေဝဝကွယ်ကြီးသိလားဒီကုမ္ပဏီဘာစိတ်ကူးပေါက်ပြီးဒီလောက်တက်တာကိုဒီနေ့ကိုထပ်တက်မလဲစဉ်းစားလို့အောင်မရဘူးသိလားဒီမှာဒါလေးကငါပြပြပါရင်เนาะငါပြပါငါဘာရောင်ပြပါ dark blue လေးနက်ပြလေးเนาะငါနက်ပြလေးရမယ်အော်ငါက cherry ရောင်လေး sorry ငါက cherry ပန်းရောင်လေးရမယ်ကျော်ဒါလေးက6ပါလိုချင်နေဆိုရင်6ယူလို့မှန်ပြီရော့6ရမယ်လိုချင်နေဆိုရင်6ယူလို့ပန်းပြီးเนาะ6ရမယ် 11 ဓာစီကိုဒီနေ့ရောင်းဝင်မယ်မမတို့6ရမယ် fight color ပေါ့เนาะ fight color ရောင်းမယ်6ရမယ်ရမ်းလာတယ်လုံးဝတမီမွေးရောင်ပဲသွားတဲ့ရောင်လေးမိုခါလေး6လာတယ်ယူ6ရပါမယ်ရှင် cherry ban လဲအကုန်လာတယ်လာတာထက်ကိုတန်နေတာမတို့ရဲ့ကျမပေးလိုက်တာတန်နေတာမသက်ဆိုင်ရင်က5သက်ဆိုင်ရင်က5ရမယ်ပြီး6ကမိုခါလေးเนาะ6ကမိုခါလေးရမယ်ဒါကကွန်းအကောင်ဒါလေးကခုနှစ်ပါကဲဘလောက်တောင်လှတဲ့အကြောင်းလဲဆိုတာ6လေးပေးလိုက်ပြီ6နဲ့နှက်ပြလဲပေးလိုက်ပြီညီမလေးကိုနော်5 6ပေးလိုက်ပြီနော်ဒါဟုတ်မလား6အဘယူ cherry မယူဘူးလေ cherry ပန်းမယူသားအဲမနေ့ကမှခိုင်းတာ cherry ပန်းမယူ cherry ပန်းမယူဒါဆို तू နှက်ပြယူတာ4 4ရနှက်ပြပေးလိုက်ပြီ5က cherry ပန်း5က cherry ပန်းညီမလေး6ကပြန်ပြီး6ကမူခါပြန်ပြီးလိုက်မယ်အဲ့ပြန်ပြလိုက်မယ်သူအယောင်မှာလိုင်းမကောင်းလို့ပါသူတို့ရေမမြင်ရပြန်ပြပြလိုက်မယ်အေးကျန်လ
အရောင်နဲ့သွားပြီးလဲမယ်ရောအလိုချင်တဲ့မာတွေကမဲ့မယ်ရောဒီမှာဒါလေးပန်းရှင်လေးရမယ်ပန်းချိုချင်လေးတားလာရနော်မိန်းကလေးတွေဝင်လာတဲ့ရောင်ပန်းချိုချင်လေးရမယ်ရောကုန်ပြီနော်ပန်းချိုချင်လေးရဘာလို့အဲ့ခေါ်တာလဲဒီလေး3695နေဒီမှာဒါလေးမိုခါလေးရမယ်ပန်းရှင်လေးရမယ်ချယ်ရီပန်းလေးရမယ်6000နော်စိတ်ဝင်စားသူတွေယူပါလေးလေး3695နေခေါ်ပြီးဒီမှာဒါလေးချယ်ရီပန်းလေးရမယ်မိုခါလေးရမယ်ပြီးဒီမှာဒါလေးကပန်းရင်လေးရမယ်နော်ပန်းရင်လေးရမယ်ပန်းခရံလေးရမယ်နော်လိုချင်တဲ့အမတွေကယူပေးပါနော်အားလေးရမယ်ရောလိုချင်တဲ့ဆိုယူပေးဈေးနှုန်းလေးက6000နော်အာမန်နာမှာရှိရအကုန်ပဲ6000မှာရှိနော်ကတမှုသွားမလားဒီဓာကြီးတွေသွားပြရမလားပြန်ပြောပေးမနာတမှုသွားမလားဓာကြီးတွေသွားပြရမလားပြန်ပြောပေးနော်နော်ပြန်ပြောပေးမနာနော်အာအမားရွှေသားကြီးဝစ်ချင်တယ်ရွှေသားကြီးတော်လဲ11လို့တောင်းပန်စီတွေပဲရှိကြမှာတဲလေးဟိုတသိန်းတယ်ရှိတော့တသိန်းယူနဲ့ရှော့ပေးရလေယူလို့မယူဘူးလေအဲ့ဒါတသိန်း8000လောက်တင်နေတဲလို့ရင်ကျမတသိန်းနဲ့ရှင်းလို့ချစ်လို့ပေးတာကျမဟိုဘလို့တွေးတာလဲဩငါဘလောက်ပဲ discount ပေးပေးဟိုဒီလိုတန်ဖိုးကြီးရဲ့ပစ္စည်းဝယ်တဲ့သူပါ6ခါလာအောင်မယ်ကိုသားဆိုရင်အဲ discount ရမြင်မယ်လေ6ခါလည်းရင်းအောင်မယ်ဒီလိုအချိန်ကြီးမှာနော်ပစ္စံတန်ဖိုးရှိရလေကိုဒီလိုတွေကြလာဝယ်ပေးတာကျေးဇူးတော်ကိုတင်တယ်လေအဲ့တော့ shop ပြီးတာယူရမယူသဘောပေါက်တဲ့သူကတခါတုံးတယ်လို့ယူသားတယ်အဲသူရမှာအာယူတော့တကယ်ညံ့နေတုံးတယ်လို့တော့တယောက်တည်းကတုံးတယ်လို့ယူတာနော်အမအဝါဝစိမ့်ရောနိုးနန်းစိမ့်ရောကျမတော်မှာရှင်တို့ရွေးရှင်တို့ရွေးပူတယ်ကျမဖို့မယ်တော့ကျမပြောတာအမဟုတ်လေသူကလေဒီလုံးချင်းမြင်းကြီးတက်လေအရှိမကားတာယာဘိန်းနေချတာဓာတ်တိုင်နဲ့ကဲ့ရဲ့လို့မမရှိဘူးလို့ကဲ့ရဲ့မမသူကသူ့တပြေးအပေါ်မှာမြဲရှိတယ်အပေါ်မှာရှိတယ်ခေါင်းလောင်းတာပြင်းပြင်းလေးဆွဲလိုက် NDA လို့ခေါ်လိုက်ဟုတ်ဘူးတမ်းမန်းနေသားမှာခေါလောင်းလေးရှိတယ်သူကလုံးချင်းလေးအင်းတကားစားမှာခေါလောင်းလေးရှိအန်ဒီရေလို့ခေါ်လိုက်နန်နီရေလို့လှမ်းခေါ်လိုက်လို့အန်ဒီရင်းမရှိခဲ့တယ်လို့ခန်းထဲမှာအခါတည်းရဲ့အန်ဒီရင်းမရှိဓာကြီးပြပေးမယ်နော်ကို့မကြီးရော့ကဲဓာကြီးပေးဓာကြီးဓာတ်ဖို့အရင်ရောင်းပေးလိုက်မယ်ကို့ပါကြီးဓာကြီးဓာတ်ဖို့ရောင်းမရမလားရွှေဓာရွှေဓာပေးလိုက်ရွှေဓာရောင်းပေးလိုက်မယ်มายောင်းไปได้จริงแล้ว11 5 color ยောင်းไปได้มั้ยล่ะเจอไปเอชาติได้ยောင်းไปเลยเนี่ยยูมิเมียวเลยมันน่ะมันน่ะยูมิเมียวเนี่ยมันน่ะเนี่ยอัศตวยนี่ปี้อ่ะยูมิเมียวปะเสียแล้วเจียนนี่ชวยซาจีเลยเนาะปะไปมั้ย4000เปลี่ยนปะไปได้ทนๆตันๆเนี่ย4000บาแล้วไม่ดีทนๆตันๆบาปะไปได้มั้ย4000หน่อยนี่เปลี่ยนปะไปได้มั้ยล่ะเจอไปอ๋อ4000เนี่ยโหอ่ะอเล้งอ่ะอซี้เว้ยไปเลยเนาะอซี้เว้ยจ่ายไปเลยมั้ยเนาะอ่าဟုတ်တယ်อเล้งอ่ะโหพรีเมียมอ่ะอซี้เล็กดีเนี่ยชွေดาကြီးလည်းยาวไปมั้ยซี้ดิมาตက်ဖယ်ยาวไปมั้ยမတို့อ่ะเนาะစိတ်ချတောက်ခံနိုင်တော့တောက်သွားมั้ยပြพรีเมียมလေးจ่ายไปมั้ยแกเล็กมั้ยစိတ်ရသားดิอยู่ดิဟာล่ะซี้ပြီးมาပြောเนี่ยมั้ยล่ะ4000เนี่ยจ่ายไปပါဆိုတော့ทွန်ๆตันๆนี่มะหน่าก็ပြောไปเลยပါดิสตัฟไลค์แท้ล่ะแกบาล่ะดาကြီးซ่าจ่ายเลยอ่ะมะม่าตีนๆတိုင်းပြပြမယ်နေသားကြီးအသေးလေးယူအကောင်းသားလေးယူလေးရှင်သတင်းကျောက်ကလောက်ကောင်ဝင်တော့ပါလေတလားနလားလာတော့မယ်ပစ္စည်းတွေအောင်းတာယူရောင်းကောင်းပါနော်သတင်းကျောက်ရှော့မတွက်နဲ့ဒီမှာဒါလေးလို့ကျင်နေဆိုတိယူလို့မှန်ပြီနက်ပြာနက်ပြာလေးတိရတာနက်ပြာမဟုတ်ခဲပြာတိရမယ်လို့ကျင်နေဆိုတိယူလို့မှန်ပြီ4000မမထွန်းထွန်းတန်းတန်းလေးပြပေးလိုက်ပြီနော်4000တိရမယ်ပြီးရင်နောက်တစ်မျိုးတစ်မျိုးသွားမယ်နော်ဒေါက်ရှာမနာဓာတ်မို့လဲရောင်းမယ်မယ်ရွှေသားလဲရောင်းမယ်မယ်နော်ဒီမှာဒါလေးကနှိရမယ်လိုချင်တဲ့ဆိုရင်နှိယူလို့မှန်ပြီလိမ့်မော်လေးတစ်ကခဲပြလေးရမယ်နှစ်ကလိမ့်မော်လေးရမယ်နော်လိုချင်တဲ့ဆိုရင်နှိယူလို့မှန်ပြီနော်နှိယူလို့မှန်မအုံမှာပျောက်သွားပြီကို့မကြီးသူ့လက်လိုက်မရလို့စိတ်တည်ငင်းနေဒီမှာဒါလေးက3ပါလိုချင်တဲ့ဆိုရင်3ယူလို့မှန်ပြီနော်ဒီစင်လေးက3ရမယ် 1.3 မီတာပါရှင်နော်မမတို့ဓာကြီး3မီတာဈေးနှုန်းလေးက4000ပါရှင်3ရမယ်ဒီလိုရှင်ဒါလေးက4လိုက်တာဒါလေးက4ရမယ်လိုချင်တယ်ဆိုရင်4ယူလို့မှန်ပြီเนาะအစင်လေးကြီးအရောင်လေးရမ်းလိုက်ဒါလေးက4ရမယ်လိုချင်တယ်ဆိုရင်4ယူလို့မှန်ပြီအရမ်းလိုက်เนาะဒါလေးကမိတ်ပန်းရောင်ဒါလေးက4ရမယ်လိုချင်တယ်ဆိုရင်4ယူလို့မှန်ပြီဒါလေးကငါးချီလေးချီဝါလေးဒါလေးက9ရပါမယ်ရှင်လိုချင်တယ်ဆိုရင်အာမအောင်မှာစက်နေဖိုတိုရမအောင်မှာပစ္စည်းပေးလိုက်ပါမအောင်မှာလည်းလေလိုက်ကမရတော့လေဒါစကရင်ရှော့တင်နေနက်စတော့မာနေရဒီမှာဒါလေးက9ပါဒါလေးလိုချင်တယ်ဆိုရင်9ကြီးမြင်းချီပါလေနော်ဒါလေးကမြင်းချီအောင်လေး
ငားရမယ်လိုချင်တယ်ဆိုရင်ငားဟိုဘိုးမနဲ့အိဆန်လည်းရောင်းမယ်နော်ခဏလေးစောင့်မယ်ငားရမယ်လိုချင်တယ်ဆိုရင်ငားယူလို့မှန်ပြီပါရော့နောက်ကစည်းပြပေးလိုက်နော်โอเคကြော်ဒီမှာဒါလေးကချိုချင်လေး6ဒါလေးလိုချင်တယ်ဆိုရင်6ယူလို့မှန်ပြီဒါလေးက6ရမယ်ဒါလေးကမှန်ပါလား6နော်ဒါလေးက6ရမယ်လိုချင်တယ်ဆိုရင်6ယူလို့မှန်ပြီမမထွန်းထွန်းတန်တန်ညီမလေးပြပေးနေဓာတ်ပုံသာပတ်ပွေးလိုက်တော့အစီဒီမှာပဲအော်နေ6ရမယ်အာဒါလေးက9ဒါလေးက9ရသမီးဟိုဟာဆိုတပူးဆိုကိုဝိုင်းနော်ဒါသူပြောရတာဒီမှာဒါလေးက9ရမယ်လိုချင်တယ်ဆိုရင်9ယူလို့မှန်ပြီနော်အာ9ရမယ်ဒါလေးဆိုလို့ရှင်10အဲ့10တဲ့ဓာတ်ပုံ10တဲ့ဓာတ်ပုံရိုက်ပို့ပေးလိုက်တော့မမထွန်းထွန်းတန်တန်ဒါလေးက8ရမယ်လိုချင်တယ်ဆိုရင်8ယူလို့မှန်ပြီ8ရမယ်ဒါလေးကကိုကျမဒီမှာပြတယ်မမစီမှာ4000လည်းပြပေးလို့အော်နေတယ်ရော့ဒါလေးလာလိုက်တာရော့ဒါလေးက9ပါဘယ်လောက်လာလဲစိုးရွှဲတာအယောင်လေးရနော်တန်မြာစိန်လေး9ရမယ်လိုချင်တယ်ဆိုရင်9ယူလို့မှန်ပြီနော်ဒီလေးကတော့လုံးဝတကယ်ကိုစက်စိန်တင်ပေါ့နော်ဒီမှာဒါလေးက30ပါလိုချင်တယ်ဆိုရင်30ယူလို့မှန်ပြီဈေးနှုန်းလေးကတော့ထုံးစံတိုင်းပဲ4000နော်ဘာကြီးဓာကြီး4000ဆိုမှတို့ဓာမှုထက်တော့တက်တာလေနော်လိုချင်တဲ့မကြီးကယူပေးโอเคနော်အဲ့ဒါဆိုလို့ရှင်ဟောပေးဘိုးမတွေပေးဘိုးမတွေဓာကြီး3တွေကုန်တင်လိုက်ကဲမင်းတို့နာနည်းနည်းတော့ share ပေးလိုက် share ပေးပါအောင်ရှင်ရွှေဓာတွေရင်သားရင်ကောင်းမလဲဘိုးမတွေဟိုလွယ်လာတပိထွန်းထွန်းတန်းတန်းအဲ့ဆယ်တွေရိုက်ပို့လိုက်တော့ပစီဗီမာတမီးကို on နေပြပေးပါလေပြပေးပါနဲ့ရွှေတော့မဲသေးရောက်ပေးရမယ်ပေးတဲလေးတို့ရွှေတော့လောက်အောင်ပေးရဟိုတစ်ဘက်ကနောက်ဆုံးလောက်အောင်ပေးရရော့ကဲရွှေတော့တော့ဒီနေ့မိုက်မိုက်ကင်ကင်နဲ့ရောင်းပေးလိုက်မယ်ဘယ်သေးပေါက်လဲတော့မသိမေးကြည့်ပြီးမှရောင်းအောင်လားမသိနော်မေးကြည့်ပြီးမှရောင်းရင်ကောင်းလားမသိရွှေတော့လိုချင်တဲ့မတွေကယူပေးWhatsApp 3 meter တစ်စုံကို3,950နဲ့ရယူရောလိုချင်တဲ့မတွေကယူပြီးပြောတာကြားရတယ်မဟုတ်ပါဒီမှာဒါလေးကတက်ရဘိုးဘောင်ဝဆက်ရပေးဘိုးဘောင်ဆက်ပေးလိုက်ဟိုလိုက်ရတဲ့သူတွေအရင်ပေးလိုက်တော့ဒီအခုတော့ line ချိန်နေရအဲ့လိုတွေမှာဖြစ်နေဘိုးဘောင်ဝဆက်တဲ့ဘိုးဘောင်ဝဆက်ချိန်နေဘိုးဒါဟိုလေတမူ2 meter ပြဟုတ်ပြီတမူ2 meter လည်းပြမယ်မမတမူးတွေကိုဆက်ဆောက်ကားနဲ့ပေးထားတယ်ယူသွားအောင်မတို့နော်ဈေးလုံးဝမတက်ပဲရောင်းပေးထားတယ်မတို့ယူသွားအောင်အဲ့နာကိုလည်းအခုလိုချိန်အရင်နေအားပေးတာစစ်စစ်တင်ရော့ကဲရော့ဘုမဝိုင်းဆက်ဝိုင်းဆက်3 meter လိုချင်တဲ့မတွေယူပေးဝိုင်းဆက်3 meter စိတ်ဝင်စားတဲ့မတွေကယူပေးရော့သားလေးရော့ဒူလေအော် wifi ဆက်လာတာဒါလေးတစ်မျိုးပြလိုက်မယ်เนาะဒီမှာဒါလေးဟောဒါလာပြင်တာနဲ့တွေ့ဖိုက်ပြီးပါပြီညဒီမှာဒါလေးကတိရမယ်လိုချင်တဲ့မတွေကတိယူလို့မယ်မြေရော့ဒါလေးဖြန့်ပြအရောင်နဲ့သွားမယ်မြင်းချီရမယ် 1.3 meter ဘယ်လောက်နေရအောင်ပါလဲတမီလေးအမတို့ဒါလေးတွေကိုကျွန်မရောင်းပေးမယ် 1.3 BATIKE 2022 BG ကျန်တာသေးဝါဆာ3 meter တစ်စုံလုံးကို32တယ်မတို့နော်ဝင်ရမှာ32လားအကုန်ရဲ့ဈေးပေါ်တော့32လားအဲ့တော့ကတော့မတို့ဈာချလိုက်မယ်မတို့32 900ပဲပြီးတော့ကျမကျမလည်းစိတ်နေသွားပြီရော်ဒါလေးကမြင်းချီလေးရမယ်ဒါအစ်စ်နော်အခုပဲလာချသွားတာကြော်ဒီမှာဒါလေးက2ရမယ်လိုချင်တယ်ဆိုရင်2ဟုတ်ဘူးအရောက်နဲ့သွားမယ်အညိုလေးရမယ်အညိုလေးရမယ်မြင်းချီလေးရမယ်အနီလေးရမယ်အနီလေးရမယ်ကဲလိုချင်တဲ့မတွေကယူသွားလိုက်တော့ရော့ဝါဆာ3 meter ပါရှင်ဆောမမတို့ရဲ့လိုချင်တယ်ဆိုလို့ရှင်ယူသွားသူကျမလည်းဘယ်လိုမှပြောလို့မရတော့တော့မမတို့စိတ်တွေလည်းလေးပါတယ်ဈေးရောက်စားတာရော့ဒီမှာဒါလေးကတမင်မွေးလေးတမင်မွေးလေးရမယ်မမအကုန်ယူလိုက်တော့မမဒါလေးရဲ့တမင်မွေးလေးပါနော်ဘိုမဒီတစည်းပဲရှိရအောင်မဟိုမတွေပေးလိုက်ပြီမကဲရောမမလိုချင်တဲ့မတွေကယူပါဘိုမ3000နဲ့ဒီတစည်းရမယ်ယူသွားလိုက်တော့ရော့
เนาะน้าอะไรอ่ะไม่ย่าတော့อูดีอ่ะนี่โอ3000เนี่ยซื้อไล่มาโกมาดิแกย่อชาลียะเม3000เนี่ยเลยอยู่ไล่ตัวเนาะมารูย่อไม่ทุรอดอ่ะเนาะ3000เนี่ยอยู่วาไล่ตัวโอเคดาลีเว้ยสิหาซะไปไล่มาย่อเนาะไวท์คาลาลียะเมดาลีอ่ะไวท์คาลาลีบาอ่ะย้ายไหนเนี่ยอย่างนี้ย้ายอะไรย้ายมั้ย3000เนี่ยอยู่ป่ะရှင်เนาะ3000เนี่ยอยู่ป่ะရှင်อยู่ป่ะရှင်3000เนี่ยอยู่ป่ะရှင်กูด่าอีสินนี่ไปป่ะล่ะด่าอีนี่ตะซี้ไปป่ะล่ะแกมะม่าโบม้าปะไปงาลีขาวต้วยตู้รอมั้ยดีล่ะพรีเมียมเนี่ยพรีเมียม4000นี่สิอสินตรงตะซ้าสินปะมามะม่าทุนๆตะนานเซเรลงปะไปเลยအပေါ်တော့ကခရဲပြမဆက်ဆက်မှုတားရီအစမ်းအပေါ်တော့ကခရဲရှားယူမဆက်ဆက်ဟောရှားယူကြောက်စိမ့်လို့ကျင်နေတယ်မမိမိဘူးမမဒါပဲရှိတော့တယ်မမတို့ကျမလေးဟိုဈေးမပြောင်းမရောင်းမလိုက်တော့မယ်3000နဲ့ပဲယူပါဒါလေးပဲရှိရဦးတဲ့သူယူလိုက်တော့နော်မမတို့ဒါပဲရှိတော့မယ်ရင်းချရမယ်အနီရမယ်အာသမီးမွေးအုပ်လေးရမယ်နော်လိုချင်တဲ့သူရှိယူပါမမတို့3000နဲ့ယူပါမမတို့ရောင်း35တော့ရောင်းဒါလေးအပေါ်တော့ကခရဲလေးပါနော်ကျမလိုင်းမရလို့ data နဲ့ဆိုလည်းပြုတ်ပြုတ်ထွက်နေကျမအစင်းနေနေမကောင်းအဲ့လိုဖြစ်နေမှာတို့ဒီမှာဒါလေး2900နဲ့ယူ3000ခွဲပေါက်သေးရှိတဲ့ပစ္စည်း2900နဲ့ယူသွားစိုက်တဲ့သူဒါလေးပေးထားတာယူမှာတို့ကြာဒီမှာဒီဓာတ်ကြီးတစ်မျိုးရကြောက်စိမ့်မှဒါယူရကြောက်စိမ့်ရမယ်3000နဲ့ပဲယူရဒါလေး900ရမယ်လူစင်းထဲမှာတွေကယူပေးရဓာတ်ကြီးလည်းပဲဓာတ်ကြီးစင်ရဒီမှာဒါလေး3 meter ပါယော့3 meter ပါ3000ယော့3 meter ပါ3000ပါရှင်လူကျင်းနှမတွေကယူပေး3 meter 3000ပါရှင်အားရစင်ပြီလားဘာဖြစ်သွားလဲမသိဒီတစ်ပတ်73ရက်နေတွေမကောင်းတာသိလားဟမ်အမဆက်ဆက်မှုကခရံယူတယ်အော်မဆက်ဆက်မှုခရံလေးယူမယ်ဒါပေါ်ကလေခရံ28တန်လေးယူသေးစီပါဗမာကြီးဝမ်းသားရေမတုံးတာမဟုတ်ဝမ်းအောက်ကအမဲဆက်အမဲဆက်ကတုံးလို့မရအောင်ဒီကောင်ကဟိုဟာရွှေချင်းနေတယ်ဆိုတော့အရာယူယူပြီးမှပြန်ပြီးပတ်ကြည့်ကြတာဒီကောင်ကဝမ်းဝမ်းတန်ကဲမဲ့တော့အပေါ်အဖြူတော့အင်တာနက်ရဟုတ်တယ်အဖြူကမအားလို့ထည့်တာကလည်းရွှေကျယ်စင်ပဲထည့်တာလားဟုတ်ကဲ့ဒီမှာကရွှေကျယ်စင်ဝမ်းဖြူဟုတ်ဘူးမအားလို့တောက်လျှောက်တုံးတာလည်းရွှေကျယ်စင်ပဲအဲ့ဒီမှာရွှေကျယ်စင်ရကြဒီအမဲပါအမဲကဖက်တယ်အမဲကအခုတပြည့်ဝိုင်းလောက်တင်ကြာလာပုတ်လေးဘာပဲပြပြကောင်းသွားတဲ့ဟာကိုတော့ပြောင်းသုံးအောင်ပါမယ်လေအခုချွေချဲစီဝိုင်းကြတော့ဟိုဟာလေးမနေ့ကတော့ password မသိဘူးမှတ်မိရောဟိုကဘူရာပါပါရာရာဟုတ်တယ်ဝိုင်းကမတုံးတာမောင်လေးတို့တခေါက်လာလောက်ပြီးတော့တို့ကဘာပြောလဲဆိုတော့အဲ့ချွေချဲစီဝိုင်းကိုတို့ဖွင့်ပေးတယ်ခုမေးတာတုံးလို့မရဘူးလို့ပြောပြီးထားခဲ့တယ်သူတို့သိလားမမင်းမြေကိုကြောက်စိမ့်လေးယူမယ်ဟုတ်မမင်းမြေကိုကြောက်စိမ့်လေးပေးလိုက်ပြီဒီကနဲ့လာပြင်းတဲ့ကလေးလေးလာလေနော်ခဏလေးစောင့်နေတာရော့အားဒီမှာဒါလေးဒါလေးရကြတော့ရော့မမတို့90တဲရမယ်3000နဲ့ယူရော့ဒီမှာဒါလေးဒါလေးကအုတ်ကျိုးလေးရမယ်3000နော်အုတ်ကျိုးလေးရမယ်3000ဈေးလေးရလေယူပါတော့နော်အာ2900နဲ့ခရမ်းလေးပေးလိုက်ပြီမမဆက်ဆက်ဟိုရော့ဒါလေးထင်ကြရဲ့ဒါလေးကအုတ်ကျိုးလေးရမယ်ကဲဟိုဟာကအဖြူဆက်ကအရွှေကျဲစင်မွေးဖြစ်တယ်ဆိုရင် password ပြန်လုတ်ခိုင်းလိုက်မောင်လေးကိုနော်ပြန်လုတ်ခိုင်းလိုက် 2529289194 လဲသမီး 092529289194 ဒီမှာဒါလေး net ပြလေးရမယ်မမတို့ဒါ3000ခုတော့ line မကောင်းလို့ပါနော် line မကောင်းလို့ယူလေးလိုက်နော်လူစင်းနှမတွေကယူနားတယ်ရမယ်အုတ်ကျိုးလေးရမယ် net ပြလေးရမယ်အောက်ကျိုးရမယ်နက်ပြရမယ်092529289194ဒီမှာဒါလေးအောက်ကျိုးရမယ်နက်ပြလေးရမယ်ကဲလိုချင်တဲ့မှာ3000ဈေးမတက်ဖဲနဲ့ရောင်းပေးလိုက်တယ်3000အမှန်တော့ဝယ်ဈေး32ဖြစ်သွားပြီကျမတို့ရောင်းရင်လည်း33လောက်ရောင်းရမယ်နော်မမတို့32လောက်ရောင်းရမယ်ဒါလေးကနက်ပြလေးပါညဒီမှာဒါလေးနီညိုလေးရမယ် 1.3 meter မဆက်ဆက်ဟူယူမယ်ဆိုရင်လည်းယူနော်မမမိမိဦးလေးလိုချင်ယူပါ1.3 meter ကို3000ဒါလေးကနီညိုလေးပါယူမယ်ဆိုနီညိုလို့မှတ်ပေးပါနီညိုလေးရမယ်ဒါလေးကခရမ်းလေးရမယ်နော်အဲတမီးဒီမှာဒါလေးကခရမ်းလေးရမယ်နော်လိုချင်တဲ့မှာဒီကယူ1.3လုံးကိုမှ3000
အဲ့ဒါလည်းဟာမင်းကပြန်တက်ခင်မင်းတို့မလို့လိုင်းပြောင်းပြီးရောနော်